Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ကွန်ပျူတာ Taskbar နဲ့ပတ်သက်ပြီးတော့ကျွန်တော်သိထားသလောက်ကိုရှင်းပြပေးတော့မှာဖြစ်ပါတယ်ကွန်ပျူတာ Taskbar ကကွန်ပျူတာပေါ်မှာဆိုရင်တော့ပုံမှန်အားဖြင့်ဆိုရင်တော့ကျွန်တော်တို့ဟာဒီ button ပေါ့နော်ကွန်ပျူတာ screen ရဲ့အောက်ခြေမှာရှိပါတယ်ဒီအောက်ခြေမှာကျွန်တော်တို့ကနေပြီးတော့ရှိနေတဲ့ Taskbar ကိုအပေါ်ကိုတင်ချင်နေဆိုရင်တကယ်လို့ပေါ့နော်သူကဒီနေရာမှာ loaded right click ထောက်လိုက်လို့ရှိရင် loaded Taskbar ဆိုတာရှိပါတယ်เนาะloaded Taskbar ဆိုတဲ့ဟာလေးကိုအမှန်ရှိဖြုတ်လိုက်မယ်ဆိုရင်သူကဒီတိုင်းမောက်ကလေးကိုနှိပ်ပြီးတော့အပေါ်ကိုရွှေ့တော့လို့ရပါတယ်အပေါ်ကိုရွှေ့လို့ရသလိုကျွန်တော်တို့ကဒီဘေးဘက်ကိုထားရင်လည်းရတယ်ပြီးရင်တော့ဒီဘက်ညာဘက်ကိုရွှေ့ထားမယ်ဆိုရင်လည်းရပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကအပေါ်ကိုပြန်တင်ချင်တယ်ဆိုရင်လည်းပြန်ပြီးတော့တင်လို့ရပါတယ်အောက်မှာပြန်ပြီးတော့ထားချင်တယ်ဆိုရင်လည်းအောက်မှာချလိုက်လို့ရဖိပြီးတော့ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ Taskbar ပေါ်မှာ right click ထောက်ပြီးတော့ကျွန်တော်တို့က loaded Taskbar ကိုနှိပ်ထားပေးမယ်ဆိုရင်တော့ရွှေ့တဲ့အခါမှာရွှေ့လို့မရတော့ဘူးပေါ့နော်ရွှေ့လို့မရတော့ဘူးဆိုရင်နောက်ထပ်တစ်နည်းရွှေ့လို့ရတဲ့နည်းတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုရင်ဒီ Taskbar ပေါ်မှာ right click ထောက်ပါဒီကွန်ပျူတာ screen ရဲ့အောက်ခြေမှာရှိရင်လည်း Taskbar ပေါ်မှာ right click ထောက်လိုက်ပါ right click ထောက်ပြီးတော့ကျွန်တော်တို့တွေဒီ Taskbar setting ဆိုတာကိုတွေးမြင်နေရမှာဖြစ်ပါတယ် Taskbar settings ကိုတွေးမြင်နေရပြီဆိုရင်တော့သူ့ကိုleft click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပေါ့နော် left click တစ်ချက်နှိပ်ပြီးတော့ဝင်လိုက်တဲ့အခါမှာဒါ Taskbar နဲ့ပတ်သက်တဲ့ setting အကုန်ကြားလာမှာဖြစ်ပါတယ်အကုန်ကြားလာတဲ့အခါမှာကျွန်တော်တို့ကဒီ Taskbar location on screen ဆိုတဲ့နေရာမှာ live ပြောင်းရုံပဲပေါ့နော်အခုဆိုရင်တော့သူက automatic button ကိုရွေးထားတဲ့အတွက် button ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်ဒီ button ဆိုတဲ့နေရာကနေပြီးတော့ကျွန်တော်တို့က top ကိုရွေးလိုက်မယ်ဆိုရင်အပေါ်ကိုရောက်တော့မှာဖြစ်ပါတယ်ဒါဆိုရင် Taskbar ကအပေါ်မှာရောက်တော့တာကိုတွေးမြင်နေရမှာပေါ့နော်နောက်ထပ်တစ်ခုကဒီနေရာမှာ left ပေါ့နော် left ကိုရွေးထားပေးမယ်ဆိုရင်တော့ဒီ computer screen ရဲ့ဘေးဘက်ကိုရောက်တော့မှာဖြစ်ပါတယ်ပြီးရင် right ကိုရွေးထားမယ်ဆိုရင်တော့ညာဘက်ကိုရောက်တော့မှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကနေပြီးတော့အဲ့လိုမျိုးမတော့ manual ပဲတော့မယ်ဒါကြတော့သူ Windows မှာပါလာတဲ့ setting ပေါ့နော်ဒီ Taskbar setting ကနေပြီးတော့ဝင်ပြင်တာပဲဖြစ်ပါတယ်အဲ့လိုမျိုးမပြင်ဘူးကျွန်တော်တို့ကကိုတိုင်း manual အနေနဲ့အလုပ်လုပ်ရှင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီတိုင်းရွှေ့ရှင်တယ်ဆိုရင်ရွှေ့လို့မရဘူး။ဘာကြောင့်လဲဆိုတော့ loaded Taskbar ကို lock ခတ်ထားတဲ့အတွက်ဖြစ်ပါတယ်။ဒီ Taskbar ကို lock ဖြီးလိုက်မယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာသူ့ကိုဖိပြီးတော့အောက်ကိုရွှေ့လိုက်လို့ရတယ်အပေါ်တင်လိုက်လို့ရတယ်ဘယ်ကိုရွှေ့ထားလို့ရတယ်လို့ညာဘက်ကိုလည်းရွှေ့ထားပေးလို့ရတယ်ပြန်ပြီးတော့သူ့ရဲ့မူလအတိုင်းကိုကျွန်တော်တို့ထားရှင်တယ်ဆိုရင်တော့ဒီလိုမျိုး manualထားလို့ရတယ်လို့ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့button ဆိုတာကိုရွေးလိုက်ရင်လည်းအောက်ကိုရောက်တော့သလို top ကိုရွေးလိုက်လို့ရှိရင်အပေါ်ကိုရောက်တော့တယ်left ကိုရွေးလိုက်ရင်ဘေးဘက်ကိုရောက်တော့တယ်right ကိုရွေးလိုက်ရင်တော့ညာဘက်ကိုရောက်တော့မှာဖြစ်ပါတယ်ဒါဆိုရင် Taskbar setting နဲ့ပတ်သက်ပြီးတော့ဒီ Taskbar ကိုနေရာရွှေ့ထားလိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းချင်းတွေကိုလည်းမျှဝေပေးခဲ့ပါအောင်เนาะအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ